ဒီနေ့ကတော့ဒီနေ့ထောင်းအားရ66ခုနှစ်ဘုရောဝါကောသာတဲ့ထောင်းတို့ရ88လေးခုနှစ်အလုံးလာပြီဆိုဆက်တည့်ရမဟာဒဇန်အစဉ်နေ့ခရစ်နှစ်2021ဒီဇင်ဘာလ12ရက်စနေနေ့ရနေ့မြန်မာဝိတ္တရာဟောင်းတဲ့ရနာဝဇန်ပူဇာတဲ့အတော်ဘောရဝင်ပူဇာစဉ်အပိုင်း112နှစ်နမောတဿ
Quello dolè, già da nomi, soia di già, ma ci vuoi bene, sei a che, ma ne c'ho io e bianari, già da darà, casa da ma, già la pile, tu esce, forse un bago più danni. Yadho dara, kansan dhamma, yala bhido, nyendo kandaka, masanade, dhagwa adu, padomu, shishu dodo myandari, dhotwa liya, koaka, pema vedu dadane, Jinpian Sajja, Honaya Jalayam, Jawla Domi, Topi Dijam, Jale Zinya, Manada, Sida Dongwan Lidari, Manada Dong, Tulang Dong, Topo Vedo Maidani, Jinpian Sajja, Jawni Kago, Aswangadi, Domashio, Adia Linda, Yanyanga, Palam Yabin Padari, Nanem Yama, Hochenka, Ninja Bedo Windani, Nanem Yama, Hochenka, Ninja Wayo, Bamyo Songpien, Miso Tongan, Shin Nao Ma, Weya Laiba Jadari, Yama Nina, Chaya Bayue, Fala Bina, Bese La, Dayao Miano Mudani, Yama Nina, Chaya Bayue, Fala Leya, Mudao Ka, Noma Migan Yaudari, Nande Pibyo, Sando Muye, Yuemu Nupya, Nasago, Limyo Name, Nabya Ejao, Shweta Nginyo, Danwebo, Wazo Labye, Chami Newe, Chami Ya, တော့ရလုံးဒီဆုံးမြိုင်ပင်ရဲ့ခမ်းပါဘော။ပြရမြတ်စွာဘုရားရဲ့ခရီးစဉ်လေးတွေကိုပြန်ပြီးတော့မှတ်သားကြရမယ်။မြတ်စွာဘုရားလေးဆယ်ငါးဝါလေးဆယ်လေးဝါကနေဒီဘက်မြတ်စွာဘုရားခရီးတွေကြွလာတာကဒါတို့ပြီးအမရလိကတရားဥယင်တော်နာလန်တာမြို့ပါရလိယွာအဲ့ဒီကနေပြီးတော့ပါရလိယွာမပါရလိယွာဟုတ်တယ်ပါရလိယွာ အဲ့ဒီကနေပြီးတော့ကောတိယွာဟောဒီကပြီးတော့ဘာယွာလဲညာတိကယွာညာတိကယွာနဲ့ဘယ်ရောက်တာအာဝတိဘာတိမှာဘုရားရှင်နေတဲ့ဘုသူပြိဋိဘံဆောင်းသွားပြီလေအရှင်သာရိပုတ္တရာပြိဋိဘံဆန်းတယ်တဲ့မနေ့တော့ငါဟောဘာတိယွာညာတိကယွာနဲ့ဝေသာလိပြီးကိုရောက်တာနော်ဝေသာလိပြီးရတဲ့တခါမြတ်စွာဘုရားတာဝတိကိုရောက်ဘုရားတာဝတိရှင်နေတဲ့အချင်း အော်ရုံမြောက်မြတ်စွာဘုရားဝေလူဝရောမှာဝါဆိုတယ်မလားဘုရားမှာဆိုဝါကျွတ်မှာတာဝတိကိုရောက်တာနော်ဝေလူဝရောမှာမြတ်စွာဘုရားဝါဆိုတန်ခါတော်ရှင်မြတ်ဒီလိုလက်လက်လိုက်ကျမမောင်းလာကုန်မြတ်ကြီးလည်းပဲတစားမို့လာဝယ်နေမှာပြိဋိဘာဆန်တယ်အကြောင်းအရာကတော့ဦးဇင်းတို့ဒီလိုရှိတယ်ဗျာအဲ့ဒါတော့ကျမတို့ကြားဖို့ပြီးတော့ရှိတယ်ဒါတွေကိုတပြည့်တော့အကျယ်မပြောတော့ဘူးပြောတော့ဆိုတာနောက်ပိုင်းကျတန်
ولكن يجب ان يكون هناك اشياء تتطور في المدينه التي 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 تتطور في المدين
โอ้ดุริยะตางายนาขึ้นเนี่ยแหละหล่ามาพะย่ะละท่านมีละตางายฤาษีดิชุชิดาดิบ่มีละละบ่สิอริยะตางายนาขึ้นเราหนำแม้จะอาโลกะเมญีอาจารย์อริมะบาโรดะตางายนาขึ้นเราดิโหจุ่งหยอดมาอ่าดิโหดาตานาขึ้นเนาะตางายนาขึ้นเนี่ยป้ายมีละตัวตวายตุตางายนาขึ้นละเทศะละเสรจีดิอสินสัตว์ป่ะอาจารย์บ่รู้วนดิบ่รู้เหมียวบาวนาวนลงเปล่าอ่ะตางายนาวน ဘောရမန္တရာဖျားဖြစ်စင်ဘုရားဒီမှာမောလာကရောမြတ်ကြီးကမြတ်စွာဘုရားရာဇဂိုဘုရားတရင်တောင်းနေတဲ့အချိန်မှာရာဇဂိုဘုရားကမြတ်စွာဘုရားဝေလူဝါယောမှာနောက်ဆုံးပြန်နေပါဆံမဲ့နောက်ဆုံးဝါမှာတရင်တောင်းနေတဲ့အချိန်ဝါဆိုရခြင်းမှာသူကဘယ်မှာတရင်တောင်းတယ်လို့ဆိုတော့တဲ့ရာဇဂိုဘီကာလာတိနာလို့ခေါ်တဲ့အဲ့ဒီကြောက်ဖြာမှာသူကတရင်တောင်းနေကြောက်နေတိုင်းကြောက်မှာသူတရင်တောင်းနေဒီမှာကလေး သူကအဲ့ဒါအဒီဂီလီတောင်းရဲ့နံပါတ်တစ်ဖက်မှာရှိတဲ့ကာလမရှိတဲ့ကာလတိလားကာလမရှိတဲ့ကြောက်ဖြာမှာမြေမောက်တာတရင်တောင်းနေတယ်။ဒါကတော့ကတကိုးကြီးတယ်မြေမောက်ကလည်းပြောရဝိမာနဝုဒ္ဓမှာသခဏလာတာလေမြေမောက်ကလည်းကိုရမြေကြီးကဒါကလည်းနတ်ပြည်ကြွ။အဲနာသာနာသမီးတွေစီသွားနင်းတို့ဘာလို့ဒီဘွားကိုရောက်တာလဲ။ဘာလို့နင်းတို့ဒီဘွားကိုရောက်တာလဲမြေလို့ရှင်သူကပြောရခရဘလို့လူခဲ့လို့တရားတွေဘလို့
women and not up in Lily and not a meeting Lily as others at the job. Hadwang Ebidwa Ebidwang Ebishawa, Redubewan Eja, Bidania, Abaram Ejan is a very. I did you say, my little uncle, the little Melo, or I didn't get it. No. Where's another day? I put together a yard of your Ejan in a way, the room. What am I doing now? Nyami tawar apa zaman ini dia apa kuriya ni beri ya beri bawa jauh jauh nyam. Eh dulu ni ada apa banyak tawar nak jual apa kuriya ni waktu itu naik apa ni semua kalau kuriya ni dia apa nak apa jauh jauh ni tu bila ada dulu apa nyami banyak tawar nak jual jauh jauh nyam tu jauh jauh nyam. Entah lor oh dari siapa jadi ada dulu rumah dam rumah biasa dulu puja macam lu dah mesti saya macam tawar macam siapa macam tu. Anak di kuar orang ngaruh dah lepas sengsung ni tu bila dulu tapi nak kau dia apa ni? Kuda jigo ada biar tu pangkui bila. Tak kain lah, semua kan lain pada waran ini lah. Lada dah, pernah mana kalau lada dah, kau yang cuci jenjang siapa? Aduh kalau lada tu, juga yang doa doa bilang ni. Nampak lada tu senyum je, ngah belum sedar ni, sura, jauh masih. Belum belum doa. Ada ni ada, jadi tak kain lah tu ya. Tu ya, tu jauh ngah belum sih lah sura, tu kan, oh, tu nabi tu bawa rasul. Makara juga mah, muda tu pun juga. Sarat tu miba na balu kain jumui ni lah. Nampak tak? Ini nampak tak? Kalau malay barat macam ni, miba na balu macam ni. Yang ni macam ni, yang miba na balu macam ni, muda lupa kain jumui ni. Macam ni lah, ada ada lene, cakap mari jalan tu jangan dah itu. Dia mari juga juga lah, malay barat macam ni, malay barat macam ni, malu pak. Erang, tu apa berulang tu pun, ni tu amil tak boleh yang aruh kita itu. Lewat dia juga kawan, aja dalam roda jauh juga sih malah, ni mesti jalan ni kuat. Orang orang tu kulit dia ni lara itu tu pun juga, jaya hamil. Jaya tu apa yang mereka ada, lo ambi, lo ambi. Apa itu amil juga, ada di jiwa juga, di mesut di jiwa juga, di nanti bazi, oh, main lo ambi he, lo ambi he, jaya dah saja. Tu banyak dah mana, anak ha, ngah pun milih, terus tu ini pun ada juga, ngah udah ambil kan, pun ni ni mac, belum juga macam macam yang lu dah ada, macam ni nampu, so bila tu ka, ada tak kurang ada biji dua dah, dua tu tu dia pun ada tiga sahun ni dah, na, tu dia ada tiga sahun tu, ada lelai dia faham faham, belum belum ini dia ada tak kurang ada boleh dia, kan dia jauh, dua jauh lagi kan, lalu jauh kan dua lagi tu, tu boleh biji dua dua ini dah, tak kurang jauh lah, tu dah dah, ah jauh ini, jai oh. Jadi ajaran itu adalah tu dah memang betul, betul ramai sesi memang ramai barat itu. Ada luka ni luka ambil he, luka ambil he. Apa itu ambil luka? Dia yang dia bawa sih, gua dia luka depan ni bawa sih, mahu nanti dia ramah bawa. Luka ambil he, ambil dia orang, luka orang kat sana, beninya mah, ngambil barat, luka luka aku ngamabi tu bila kat sana. Lebih banyak dia minat kat sana, minat apa? Injak kau. Ada
아니 아구도 그 뭐지가 오 우리 자바르 맞지 아구도 간이야 폭로하는 데가 아주 보이면 맞다 보이고 나서 와 말아 외주고 야나 그래서 담내야라 저마 부르세리 알려서 아구도 아구도 간이 가라 많이 넘으니 칸다 자인 아주 와 빈니 다음으로 들어 들어오는가 아디야 들어오는가 칸다 유 못 로젠나 아 칸다 외야 비고 못 내나 보고 그래라 칸다 구요 로젠나 나 루칸다 나칸다 바칸다 냐칸다 들어 아까운 거 로젠나 다음으로 자라 가라 아까운 자라 하라 มาหอบหนอโกโลกะระกันตะยาอัตไตอะกงโนตวานิโกโลกะระกันตะยาระดาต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 ะกงโนตวานิโกโลกะระกันต
ไอ้หมูก็ซาระตะเมญนี่ก็เลยไปส่งซ้ําเลยนะตัวว่าบุญยายถ่าเลยเจ๊ยถ่าเลยตัวนี้ส่งซ้ําอะไรจะมาละพระเมญปรินิพพานสังฆานี่อะไรไว้ยายตะขันธ์อะไรบราวดิยายได้จ้ะเราสังสีเลิดๆลงไปอโยริดองจีมั่วไปตัวแล้วดลาสมาตีบาบีกว่าตัวจะไปถ่ายชงชงจ้าได้ทุกอย่างอะไรทุกอย่างก็ตัวเราเปลี่ยนตาชมงคลกรอยตุขนาก็ปฏิลิบาลิสิปฏิสิเราก็ปฏิเปลี่ยนตะบาบะวนซ้ําเลยนะเราก็จะทุกขนาก็เปลี่ยนสุขยาชอบ มุลาบกระดิ่งยอดเนี่ยเดียวกันตัวกูจีรับพวกมึงลงบ้านเราไปยามมึงขนาดตีดองอัตตาดองเยอะมากมึงดูดิบอะไรเมื่อสามปีเมื่อสามปีบีร์บรินิบาสามวันขึ้นอยู่รอมุบาไอ้ขนาดดูนี่เรื่องเนี่ยอิติกลีดองนับว่ากาลาดีลาเจ้าพี่มาเป็นขนาดบรินิบาสามบรินิบาสามตัวอะไรส่วนใหญ่ขนาดสรุปมาเรื่องนับยี่ห้อนับยี่ห้อนับยี่ชอบแทบจะมาบีดองขนาดเช่นมองกันกรอยบรินิบาสามมีเด้อ อารมณ์เสียไปแล้วเช่นมองกันมันเป็นเรื่องแบบปิดไปแล้วโอ้เจ้าเจ้าก็ลาละตัวเองแต่เจ้าเนี่ยพี่บอกแล้วสอดสอดมาเช่นนั้นก็เราเป็นเรื่องแบบสนุกนั่นดีดูดีปูโซท่าจ้ะคุณนอนอะไรเช่นมองกันเราเป็นเรื่องแบบสามยามีเด้อข้าเรียกฮะดูดีตอนนี้สิบวิจารณ์ไปแล้วป้านนั้นตอนนี้นะปูโซจะเทนต์ลาบุญสุขปัญญาตอนนั้นกูนั่นตาเทนต์มองนี่จ้ะตอนนั้นกูเสียเราไม่ได้ก็เทนต์ลงปงเฮียเช่นนั้นก็ตั้งอารมณ์สิบยี่สิบเนี่ยตะโกะ ข้าเรียกจ้าเลยดาวที่ยันอยู่ยันจะอยู่ยันจะอยู่มาเป็นเรื่องแบบนั้นเนาะข้าเรียกจ้าเลยเนี่ยสาวเนี่ยกรณ์เลยจำแม่เป็นเรื่องข้าเรียกสาวน้าพวกกูจำบ่ข้าเรียกกรณ์เลยจำแม่เดี๋ยวมาเราบ้ามาบ่าเราบุญนะตัวเราเรามาเบื่อเราจะจำแม่ละเช่นนู่นเราบ้าเราดีละอ่ะเป็นเรื่องแบบจีดงมาเช่นนู่นเราเนาะเช่นนู่นเราไม่ใช่แบบจำแม่จีจะเป็นเรื่องข้าเรียกสิ่งนั้นยี่บัวเราพยายามกรณ์เลยจ้าเลยไม่สาวเนี่ยกรณ์เลยเราต้องข้าเรีย
ကျန်တာရန်တော့ဒင်းတို့အကိုလက်စေမောကလန်အခုမှသာငါကိုယ်တိုင်ကြက်မှတ်ပြီးတော့ကောင်းစားတချို့ဒါမျိုးရှိကလည်းတချို့ဘူးတယ်ဆိုပိတဝဆာရှင်တွေဖြစ်စေအခါကတချို့ဘူးတယ်အကြောင်းဖို့ပဲတရပင်ကစားကိုဘုရားပြန်ဟောပြတယ်အင်းအကြီးရရှင်မောကဟောလေရှင်လိုက်ပါလေငရဲ့ရှင်မကတော့ဘာလို့ဆိုလို့အာနာရမရိရောမဟာတာဝကနဘာပြင်းတတိယမဟာတာဝကတော့ခေါ်တယ်နော်ရှင်မကတော့ဘာလို့ရတဲ့ကလည်းရှင်မောကလန်ကိုတချို
အဲ့ဒါကောင်းလုံးပြည့်စုံအောင်လုပ်ပြီးတော့မြတ်စွာဘုရားကိုကြွလာတယ်လေဒါဝိဓုဝါရွာထွက်လာပြီးတည်းလားအာဝတိကိုရောက်နောက်တစ်ခုရောက်မြတ်စွာဘုရားရှင်သာယဂုတာပြိဋိဘံဆံအရိမာဇေတိတဲတခါရာဇေကိုကြွအရှင်မောကလံကိုရောကြီးကိုကြက်မဲ့ကိုကိုရောတိုင်းသေဇိုးပေးအဲဒါဝကကြီးတွေကနော်အကောင်နှစ်ပါးလုံးမရှိကြဘူးမြတ်စွာဘုရားတပါးတည်းပဲကြံနေတယ်ဘုရားကိုထားပြီးတော့သွားကြပြီတပါးမရှိဘူး နေသောဗျာကိုရိုတိတိပဲကြံနေခဲ့လက်ယုံကြီးနဲ့ဆိုဖရားမရှိတော့နေသောဗျာလည်းအဲ့ဒါအရေးစားပြီးတော့ကြွလာခဲ့တယ်အဲဒီလိုပြေးကနေပြီးတော့ဘယ်ကိုကြွလာဆိုဥက္ကစီလာမြို့ကိုဖရားရောက်ပြီရောက်တဲ့ခါကငင်းမြစ်စင်မှာအက္ခတာဝကနှစ်ပါးပရဏိဗ္ဗာန်စံညစ်နဲ့ဆက်ပြီးတော့ဥက္ကစီလာတုတ်တံကိုခေါ်တယ်တုတ်တံကိုဒီမှာမပါဘူးနော်တုတ်တံမပါဘူးဥက္ကစီလာတုတ်တံခေါ်တယ်လို့ပဲစာမန်လားဥက္
ذاتي بيرما سونكا سنادي دانو ميزا بيارا ليبرو داما ويرو وشينا اما ويرو وشينا ويرو
ကျွန်တော်တို့နေသွားပြီလဲဆိုရင်ရွှေခမ်းမကြီးကြည့်လိုက်လို့ရှိရင်ကျွန်တော်နေရောဒါတပေါင်းလောက်လာရောက်တာပေါ့။တပေါင်းမရတော့ဒဘူရဲတော့လောက်တော့။မာသာကလေးတရားလေးနဲ့မှခုနှစ်ခုနဲ့ဒဘူရဲတပေါင်းလာရောက်တာ။၃နှစ်လောက်ပဲကျန်တယ်ဖခင်ပြနေတဲ့ဆောင်း။၃နှစ်လောက်ပဲ၃နှစ်ဝန်းကျင်၃နှစ်လေးအဲ့လောက်တော့ပဲကျန်နေတယ်။ဒီကျန်တော့ရှင်။အနောက်မှာလာတဲ့စကားကိုဖော်ပြတော့ပြည်။ အဲ့ဒါမြတ်စွာဘုရားဝိသာလိပြည့်တဲ့ကိုဆုံးခံကြရတယ်ဆိုတာစဉ်းစားကြည့်ဖခင်ကလူတို့ပြောရင်ဒီအယွဲအထိတတ်တော်80ပြည့်တော့မှာသုံးလို့လာတော့ကြတယ်ဒီအယွဲအထိဖခင်ပါလို့နေစွန့်ခံနေတော့တို့တော့အခုခေတ်ဘယ်လိုဖြစ်နေလဲနည်းနည်းအတက်လေးကြီးပြီးဆိုတာဆုံးခံနေတာအဲ့ဒါမှားနေတာနော်မြတ်စွာဘုရားတောင်းမှာပဲတတ်တော်80ပြည့်ကနေသုံးလေးလောက်လိုတဲ့အထိတော့ဖခင်လက်ကသပိတ်ချပြီးဖခင်ဘုရားတို့တ
Tarela. Eh, dengan wala ba tabe ko mine. Tabe mine la bwa mine na ba ma mutu ba. Ai mine. Tabe de dengan ne no yaha yaha to sam mine ya. Mesa ba prani ma san ne tong lila alu de phaya song khan mi lo phong be pi lo mesa ba. Song khan song sa ya ma phe kwa bi lo sian na lo che da na la kwe phaya ne le ke song phong be pi lo. Nga phe ne sia tha ye ni dai sam ma kan ko ju ke nga phaya ni le ne ke e chan chan kwe. Hala e si si shi ma ne ya le. To twa ne ba twa ne sa pa la si di ko twa ya so. ตาปลาเนี่ยตะลีมาเว้ยเนาะกูจะเล่นปีมาเว้ยเพราะฉะนั้นสาปลาซีดีโดตัดดําบซีดีโคระมกซีดีอุฑินาซีดีโลดิซีเลยเนาะไอ้ซีดีซาดิโอเว้ยเปียมาโหโดงอ่ะกูจะเล่นปีดูปีดาเนี่ยก็ตรุกอ่ะพยายามไม่ป่วยไงบลูดิโกเว้ยตรุกอ่ะเอาเด้นับลูดิโกเว้ยคุณย่าเด้กูกูจี้จ่อโดบาดาโกเว้ยตรุกนี่มาโหนับลูดิโกตรุกอ่ะกูเว้ยมาบลูโกเว้ยอ่ะบลูซาหันอ่ะเว้ยเนาะอ่ะมาแม่นเนี่ยกูเว้ยอ่ะก้องน่ะแม่นเนาะตรุ
လို့ပေါ့အဲမကောင်းတဲ့ပုဂ္ဂိုလ်သွားကိုယ်တော့လောက်ပင်နိုင်လို့ပြောမလို့ပင်နိုင်လို့တော့ပြီးပြရတယ်အဲနောက်ဖရာလည်းပွင့်လာရသူတို့ကဒါဖရာတရားတွေပါတယ်ဟောတော့ခါတယ်အဲဘလူးတွေနေရာကြောက်နေလို့သူတို့ကတန်ဃာတွေကအကုန်လုံးဖရာလုပလိုက်တယ်အဲဒါဆိုသူတို့ကအဲလိုကြောင်းဆောင်နေတယ်အဲ့နေရာနော်အဲမှာစီတီကြီးတရားတကယ်တော့ကြောင်းနေဆောင်နေတယ်အဲ့နေရာစတော့တော့သူတို့ကနတ်စင်နတ်ကွန်းကြောင်းကြီးနတ်ကွန်းကြီးနတ်စင်နတ်ကွန်းတို့ဆရာတို့ပြည်စစ်တယ်မာနတ်စင်လေးပေါ့စားလေးဖရာမလို့နေမလားအဲ့လိုမဟုတ်တော့အဲကတော့အိန္ဒိယနိုင်ငံမှာတခြားနိုင်ငံတွေမှာတောင်းပေါ်မှာနတ်ဖရာအကြောင်းဆိုတာမြင်မလားအကြီးကြီးတယ်နော်အကြီးကြီးတယ်နတ်ယောက်ကြီးတယ်အကြီးကြီးတယ်မှာနော်အဲနတ်ဖရာအကြောင်းဆိုတွေ့ဘူးတယ်မလားဒီစစ်တော်ဘာလို့မှာနော်အဲ့လိုမျိုးတော့အကြီးကြီးတော့တကယ်တော့နော်တိတိလေးမဟုတ်ဘူးလားခင်ဗျာကတော့မြဝိုင်းမှာနတ်ကွန်းဆိုတာမြင်တာဘယ်တော့ခေါင်းကြီးလဲရေဝုစံလောက်ကြီးတယ်နော်နတ်ကွန်းနတ်ကလည်းအယုံနတ်ကွန်းနော်ဟောသူတို့ကနတ်ယောက်ကြီးပါကြီးကြီးကျယ်ကျယ်လောက်ပြီးတော့ထားထည့်တာနော်တကယ်ဟိုလူနေလို့ရတယ်အဲ့တော့ဖရာလုပ်လိုက်တာနော်သူတို့အဲ့မှာစာပါလစေတီကိုငါတို့သွားကြစို့ဆိုတော့အဲ့ဒါ။ကောင်းပါပြီမြတ်စွာဘုရားလို့ဝန်ခံပြီးစေနာပတိမြတ်နေတဲ့သံဃာမြတ်စွာဘုရားရေတိတဲ့သံဃာအခင်းကိုခောက်ပြီးတော့ဘုံမောတင်းတော့ကလိုက်လာ။မြတ်စွာဘုရားထိုင်မဲ့နေရာမှာရေတိတဲ့သံဃာအခင်းလည်းကိုထိုင်ခင်းထိုင်မို့ရခင်းမြတ်စွာဘုရားစာပါလစေတီမှာစေနာပြတဲ့နေရာမှာထိုင်ပြီးတော့စေနာမထေကိုစေနာမထေနဲ့ဘေးလွတ်ရမှာဖရာနေဒီပါမှာထိုင်လောက်လေးချီရနနာကမြတ်စွာဘုရားနမိတ်ဩဘာအရေးအကြောင်းစကားတွေဒီမှာပြောလာပြီ။ဘာစကားလဲ။နမိတ်ဩဘာအရေးအကြောင်းဘာနမိတ်ဩဘာလဲဆိုဘုရားပြိဋ္ဌိဘာစံတော့မယ်ဆိုတဲ့အကြောင်းကိုဒီမှာဘုရားပြောလာ။ဘုရားကိုယ်တော်ကပြောလာ။သဒ္ဒါအနန္ဒာဒီဝိသာလီပြီးမှဝိသာလီပြီးကြီးရလက်မွေလျောပဲကောင်းတယ်ပြောစရာကောင်းတယ်တာယာရဲပေါ့နော်။ဥဒိနာဇေတိရလက်မွေလျောပဲဂေါတမကဇေတိတတ္တံဘဇေတိဘဟုဗုဒ္ဓဇေတိသာရဏဒာစီတီဒီနေရာတွေကမှုလျော်စရာကောင်းတယ်ဒီငါဘုရားရောက်နေရစာပါလစီတီကလည်းမှုလျော်ပဲရှိတယ်စေတ္တအနန္ဒာငါဘုရားသာသနာတော်မှာအဋ္ဌိပတ်၄ပါးကိုပွားများတာလည်းပုဂ္ဂိုလ်ဟာအလိုရှိခဲ့မယ်ဆိုရင်အာယုကပတ်လုံးပြည့်စုံအာယုကတော့ကြောလုံးရဲ့ပြည့်စုံအသက်ရှိရှိနေလို့ကနေနိုင်ပါတယ်အနန္ဒာငါမြတ်စွာဘုရားဒီလည်းအဋ္ဌိပတ်၄ပါးကိုပွားများထားတယ်အဋ္ဌိပတ်၄ပါးကိုငါဘုရားနိုင်နေစွာပွားများထားတယ်အာယုကပါလို့ပြည်စအာယုကတော့ပိုလို့ရပြည်စတင်းနေနိုင်ပေတယ်ဒါဒီလိုအရင်နမိတ်ပြောတာဒါပေမဲ့လို့ရှင်အနန္ဒအဲ့စကားကိုနားမလည်ဘူးဘုရားကမြတ်စွာဘုရားကတတ်တော်တရားအာယုကဆိုတတ်တရားပြောတာနော်အဲ့ချိန်တော့လူတွေကတတ်တာနှစ်တရားအာယုကဆိုမြတ်စွာဘုရားတတ်တော်တရားပြအောင်မဖြစ်ဖြစ်တရားနဲ့ကြော်ရေးဖြစ်ဖြစ်ငါဘုရားနေလို့ကနေနိုင်ပါတယ်ဘုရားဒီလိုပြောနေတယ်မနေလို့ကလည်းပဲအခုပြည်နေမှာဆိုတော့ရပြီအဲ့တော့ရှိတဲ့ယောဂါလာသေးလောက်အောင်ဖြစ်လာပြီအဲ့ဒါဘုရားသာအယူပါလာကဖလားသမားဘက်ကိုဆွနလိုက်ပြီဆိုတော့တော့သွားပြီခန္ဓာကိုယ်ကဖေဖို့ပြည့်ပြည့်စုံသွားတယ်ယူလဲတော့မှာဘုရားရဲ့ခန္ဓာကိုယ်ကဘုရားစောစောသမားဘက်ဝင်စားထားတယ်လူလူဝရောင်မနေတဲ့ရှင်ကဝါဆိုတဲ့ရှင်ဘုရားဝေလူဝရောင်ကစပြီးဝါဆိုလိုက်ပြီဆိုတော့အဲ့ယောဂါဖြစ်လာတယ်နော်
ဒီဇာမောင်အဲတကယ်တော့တမပတ်တာမဝင်စားဘူးဆိုဘုရားဘယ်နေ့ပဲဆံသွားမယ်နော်သူကအဲတမပတ်ဝင်စားပဲဆိုလို့ရှိရင်အထင်းထားလို့ရတယ်တကယ်သလို့ရှိရင်သူရှင်ရလာလောက်တဲ့နာဘုရားကြီးတော်မြတ်စွာဘုရားနတ်လူတော်ဘာတွေကအကျိုးစီးပွားအလုံးငါချမ်းသာလုံးငါသနာဆောင်ရှားဖို့အလုံးငါရှင်တော်ဘုရားဒီအာယုကပတ်လုံးဒီတော်မူပါအသက်တရားပြောင်းလာဒီတော်မူပါအသက်တရားတဲ့ကြိုးလို့အသက်တရားနဲ့ဆက်တရားနဲ့ဆက်သု
ပါမတမချောင်းငေးကြည့်အเจ้าကဘယ်လိုဖြစ်လာလဲဆိုတော့အဲ့မှာဖရာကသေးသေးစင်တဲ့ပုံစံစင်တာတည်လာမာနဖရာကသေးသေးစင်တာအခုမှမဟုတ်ဘူးဘုရားတို့နော်ထူးဆန်းတာပြောအောင်မယ်ဖရာဖြစ်ပြီးကြတဲ့သေးသေးစင်တာမာနကဘုရားတို့မြတ်စွာဘုရားနော်ပထမပါလင်္ကာတတဟာဘယ်လိုမှာခွန်ရနေလေအလေးစားအဲ့မှာတတဟာတတဟာခွန်လေးစားကိုရနေပြီနောက်ဆုံးတတဟာအထမတတဟာမှာအစားပါလာကြောင်းမှာပြောင်းလာတာဖရာဖရာဖြစ်ကလားရှ
သိခိုင်းတယ်ခင်ဗျာအရှင်ဘုရားတရားမဟောပါနဲ့တဲ့လားတရားတွေကိုသိပြီးတော့စောစောစီပြိဋိနိဗ္ဗာန်ဆန်းလိုက်ပါမြတ်စွာဘုရားဟဲ့မာနငါဘုရားမှာတပည့်တော်ပြိဋိတ၄ပါးမပြည့်စုံသေးသမျှကာလပတ်လုံးပြိဋိတ၄ပါးသာဘေကုဘေကုနီသာဥပါတိကဥပါတိကမဘေကုဘေကုနီသာရဟန်းယောက်သားရဟန်းမေမဥပါတိကဥပသာသနာကျေးဇူးတခါတခါရမဒီလိုပြိဋိတ၄ပါးမပြည့်စုံသေးသမျှကာလပတ်လုံးပြည့်စုံပြီးသားငါဘုရားတပည့်ပြိဋိတတွေလည်းကောင်းကောင်းမကျင့်နိုင်သေးသမျှကာလပတ်လုံးကျင့်နိုင်တဲ့ဆိုတော့ငါဘုရားတပည့်ပြိဋိတတွေလည်းဆရာဝါးတာကိုလက်ကင်ပြုတ်ပြီးတော့မဟောပြောနိုင်သေးသမျှကာလပတ်လုံးဟောပြောနေတဲ့ငါဘုရားတပည့်ဗတ္တဗံပြိဋိတတွေလည်းပဲဖြစ်ပေါ်လာတဲ့သူများဝါရတယ်ကိုဆရာဝါးတာလက်ကင်ပြုတ်တာမစင်ပြိုင်မထုံးနဲ့မဖြတ်စင်းနိုင်သေးသမျှကာလပတ်လုံးငါဘုရားပြိဋိတတွေမဆံသေးဘူးလို့ဘုရားပြောတာတခါစီအဲ့တော့ဘုရားပြောသွားတာအဲ့မှာ तू ကဘုရားကိုသေစေခြင်းနေတဲ့ပုဂ္ဂိုလ်ကမနဲ့မနဲ့ကတော့ချောင်းနေတယ်ဘုရားအဲ့လိုလည်းပြောလိုက်ရောစေနနာအရထားဆောင်မှာသွားဆိုရင်သွေးနာသူကစေနနာကိုတော့လှက်နေတယ်မန္တကလှက်ချောက်တာပေါ့နော်ကြောက်စရာအစင်းတဲ့အတိုင်းနဲ့ပုံစံနဲ့သာလောက်ပြတယ်လေစေနနာဖះနောက်ကနေတယ်သောတာမသောတာအရာဘာဖြစ်ဘူးလေနော်အရိယာပုဂ္ဂိုလ်မဟုတ်တာသူကဒေါသမပယ်သေးဘူးနော်ဒေါသမပယ်ဘူးသူကဟိုတတိနပစိကိစ္စပဲပြန်ဒေါသမပယ်တဲ့ခါကြောက်တယ်လှက်တယ်ဆိုတာဖြစ်သေးတယ်သူကနော်ဟိုတို့လှက်သွားတာတော့ဟုတ်မှာမဟုတ်လေအံ့ဩသွားတယ်ကြည့်ပဇက်လေးပွင့်အောင်လာတယ်အဲ့မှာ तू ကသူ့လက်ကလေးကိုနွဲ့နွဲ့ပြောင်းပြောင်းလေးဖြန်သွင်းနေတယ်ပြီးတော့ तू ကရှင်နာရဲ့ပဇက်တဲ့နှိုက်တယ်ပြီးတော့ရှင်နာရဲ့နှလုံးကိုဆုပ်ထားလိုက်ပါတယ်လို့စာအဲ့လိုပြောတယ်နော်ငါကဆရာအဲ့ဒါရှင်နာကဘာမှဖျားကြတော့ तू မခံစားနိုင်ဘူးနေပြီးတော့ကြည့်ရသည်ရအကြောင်းရှိဘုရားဘာလို့မင်းနေတယ်လို့ဆိုနောက်တစ်ချိန်မှာဘုရားပြိဋိဘဆန်သွားတဲ့အခါကျတော့ရှင်ရှင်နာနာယူကျုံးမရဖြစ်မှာဆိုတော့တစိတ်သက်သာရအောင်ဘုရားအပြစ်တင်စရာတစ်ခုရအောင်ဘုရားပြောတယ်အဲ့ခဏခဏပြောတယ်ဒီလိုပြောတာလည်းပဲနောက်ကြဆင်းရဲထင်ကြတယ်ရသော်ဗျာပထမတစ်ချက်ဖျားပြောတယ်ရှင်နာငီးကြည့်နေဒုတိယချက်လည်းပြောသွားခြေသားအနန္တဝေသာလီပြည်တိလည်းမွေလျောပဲကောင်းတဲ့ဥရိဏဇီတိဂေါတမကဇီတိတတ္တံဘဇီတိဘုဟုဗုဒ္ဓဇီတိသာရဏရဇီတိနဲ့ကလည်းမွေလျောပဲကောင်းတဲ့စာပါဠိဇီတိနဲ့မွေလျောပဲကောင်းတယ်ခြေသားအနန္တအမတ်မတဲ့အစုံတရားသောပုဂ္ဂိုလ်ကဒီအဲ့ဒီဘက်လေးပါးကိုပွားများထားမယ်ဆိုလို့ချင်းအလိုရှိကံအတ္တလားအာယုကတအာယုကပလအတ္တတရားပြည့်အောင်သောဖြစ်စဉ်အာယုကတကျောင်းနဲ့အတ္တ130 120တိုင်အောင်ဖြစ်စေမေလောကနေနိုင်တဲ့ခြေသားအနန္တငါဘုရားလည်းပဲအဲ့ဒီဘက်လေးပါနိုင်နေဆိုပွားထားတဲ့အတွက်ကြောင့်အတ္တတရားအာယုကပြောင်းမဲ့ဖြစ်စေတတ္တရားနဲ့ကျော်လွန်ပြီးတော့အတ္တ130 120တန်းအောင်ပဲဖြစ်စေနေလောကနေနိုင်ပါတယ်လို့ဘုရားပြောနေပြီလေ။၃ချိန်တန်းအောင်ဘုရားပြောမယ်လို့ရှင်းလာတာမသိဘူး။အဲ့ဘယ်တည်းပြောလိုက်ရင်းနည်း။၃ချိန်ဘုရားပြောလိုက်တယ်။ဒါမှမဟုတ်ရှင်းလာတာအဲ့ဒါမသိဘူးငင်းပြီးတော့ကြည့်။လက်တော်ဘုရားကလည်းအဲ့လို၃ချိန်ပြောပြီးတော့ရှင်းလာတာဘာမှဘုရားကိုပြောင်းမလို့တော့ဘုရားချက်သားရတာမင်းသွားတော့ကိစ္စဇာပနိယံမင်းသွားခြင်းကမင်းအလိုအတိုင်းပဲမင်းသွားခြင်းနဲ့ဆိုသွားပြီးတော့အဲ့ဒီစကားကသူကြားလိုက်တယ်ဆင်နာမင်းသွားတော့လေဘုရားကပြောလိုက်ပါဆင်နာစကားကြားတယ်အော်ကောင်းပါပြီမြတ်စွာဘုရားတပြီးတော့သွားပါတော့မယ်ဆိုတော့လက်ဦးလေးရှိလက်ကတော့ထိုးလက်ဦးလေးရှိပြီးနောက်ဆုံးသွားပြီးတော့ဘုရားနဲ့ဥပစာကိုလွန်မှဆင်နာမြင်မိသွားလို့ရရက်ကိုဆက်ပြီးတော့သွားဒါပြဘုရားနဲ့မနီမွေးရမှာတစ်ပင်နဲ့တစ်ပင်ရမှာသူထိုင်းထိုင်းတယ်ဆင်နာလည်းသွားရောဘယ်သူဝင်လာလဲမှတ်လိုက်အဲ့ဒါမာနဝင်လာတယ်မနမလာပြီတော့မြတ်စွာဘုရားပြဏိဘဆန်တော်မူပါဝင်လျှောက်ပြန်ပြီ။ဘုရားကပြဏိဘဆန်တော်လျှောက်တာနှစ်ခါရှိတယ်နော်မနလျှောက်တာ။ဘုရားစားဖြစ်တော့တစ်ခါလျှောက်တာ။အခုနောက်ဆုံးဒီချိန်မှာတစ်ခါလျှောက်သေးတယ်။မြတ်စွာဘုရားပြဏိဘဆန်တော်ကောင်းသောစကားကိုမင်ကြောတော်မူတဲ့သောမြတ်စွာဘုရားဒီပြဏိဘဆန်ဝင်တော်မူပါ။ရှင်တော်ဘုရားဟိုးဘုရားဖြစ်ကအဋ္ဌမသတ္တာဇဗလညောင်းဝင်မှာတော်တော်တပြည့်တော်လျှောက်တော့ဒီလိုပြောဖို့ပါ။အဲ့လိုပြောဖို့ပါအခုမြတ်စွာဘုရားတပည့်တော်ပြိဋ္ဌ၄ပါးဒီလဲစုံပါပြီ။ဟဲ့လားပြည့်စုံတယ်ဒီပြိဋ္ဌ၄ပါးဒီလဲပဲကောင်းကောင်းကြည့်နေကြပါပြီ
အပြရဂျိုင်းနေကြပါပြီမြတ်စွာဘုရားတရားတော်တွေကတော့ကောင်းကောင်းကျင့်နေကြပါကောင်းကောင်းသိနေကြပါဆရာဝါတော်ကိုလက်ခံပြီးတော့ဟောပြောနေနိုင်ကြပါပြီဆရာဝါတော်ကိုလက်ခံပြီးတပါးတော့စံကျင်ပါအယူဝါဒတွေကိုလည်းဖြတ်စည်းနိုင်ပါပြီမြတ်စွာဘုရားပြိဋိဘေဆံမှာအချင်းရောက်ပါပြီပြိဋိဘေဆံတော်မူပါဒီလာပြောလေမာနလာပြောတယ်ဖရာကဘာလို့ခိုင်းလဲပြိဋိဘေဆံခိုင်းနေလေဒီခိုင်းလို့မပြောပါနဲ့ဗျာနော်ဒါမ
manaya. Me bahama. Nabiya berani bah sambu, masambu. Me bahama cang jam. Ne bahama so yang bukan ni ne. Nabiya nak tunglah lau cang berani bah sambu me. Pelak cang. ต้องลาใจงาพยาบรณีบาสนาเลยมั้ยงาพยาบรณีบาสนาเลยมั้ยมีบามาซวยมันนี่แหละบามาจ้องจักกูบ่มีตัวเลยมันนี่แหละอนาคตเนาะพยาเราดอกกระเดะไล่ล่ะเนาะเอ้อน่ะงาพยาบรณีบาสนาเอามาแล้วเปียวมันน่ะจิตะตุสึกฉบ่สึกชันน่ะเปียตุตุเจนี่ดาวใช่ๆๆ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 
အဲ့ဒါသုံးလတော့ငါမြတ်စွာဘုရားပြဏိဘာစားလိုက်မယ်လက်ဖះကလည်းမိန်တော်မူလိုက်ရောမနကြီးလည်းအေးစေသူလည်းသဘောကျစိတ်ချပြီသူလည်းလက်ပြပြန်သွားလေမြတ်စွာဘုရားစာပါရဇေတိမှာနေတော်မူတဲ့အကျင့်တတိရှိလေသံပစညာရှိလေအာယုသင်္ခါရကိုလွတ်တော်မူတယ်တဲ့အာယုသင်္ခါရလွတ်အာယုသင်္ခါရလည်းတော်တော်စမြတ်တို့ဘာထင်းနေတယ်အာယုသင်္ခါရဒီမှာတရားကာရလေးရှိတယ်လက်လေးဆိုပြမယ်နော်ဟောလေးဆိုပြအဲ့မှာမြတ်စွာဘုရားအာယုသင်္ခါရလွတ်ပြီးတော့ဝမ်းသာတော်မူဘုရားကဥရန်ကျွင်းတော်မူလိုက်တူလာမတုလင်းစာတံဘောဘဝသင်္ခါရမဝတ္တသိမှုနိအစ္ဆဒါရတောတမယိတော်ဘေဟုန်နိကဝသမိတ္တဝါတံဘောကမ္မကဝသမိဝါဝတကမ္မဝသမိဝတတံဘောမုနိဗုဒ္ဓမုနိဖြစ်တော်မူသောမြတ်စွာဘုရားသည်တံဘောဘဝတအကျိုးဤဖြစ်ပွားရာအကြောင်းဖြစ်သောဘဝသင်္ခါရကာမဘဝစာတိပြည့်ရစီမံပြုပြင်တတ်သောတုလင်းစာပိုင်းဖြဲ့ရရာဒီကာမဝတ္တရကံကိုလားအတုလင်းစာပိုင်းဖြဲ့ရမယမိမဟုတ်ကံကိုလားအဝတ္တစီအရိယမဖြင့်ထွေးရဆုံးဖြစ်တော်မူ၏။ဣဇ္ဇဒါရတဝိပဒနာညာပညာဖြင့်ခန္ဓာပစ္စကဣဇ္ဇဒါဝေလက္ခဏာယံသုံးချက်တည်းလျက်ဆင်ញေရှုမြောမှုလျော်တော်မူသည့်ဖြစ်၍သမာဟိတောဥပ္ပစာရအပ္ပနာနှပြသောသမာဓိပိတည်ကြည်ခြင်းရှိတော်မူသည့်ဖြစ်၍ကဝဇမေဝချက်ဝကဲ့သို့အတ္တတံဘောမိမိတန်တံဝေဖန်ဖန်ဖြစ်ပါကိလေသာတရားကိုအဘိန္ဒီမညံလေးပါတလျတာဖြင့်ပေရှားဖြစ်စီတော်မူခဲ့လိမ့်မည်။အာမေသောဗျာဘာကိုမိန်တာတော့မြတ်စွာဘုရားအာယုသင်္ခါရလွတ်တော်မူတယ်ဆိုဗျာကစေတဲ့မှာဆောက်ပြီးလိုက်။အာဘုရားဒီအတ္တအနေခန္ဓာကိုတည်မြဲအောင်ထင်းထားတဲ့ဒီအာယုပါလကဗလာသမဘက်ကနောက်တာကဆုံးလမ်းပြင်းနေတောင်းမယ်ငါဗျာဝင်စားတော့မယ်။အဲ့ထက်ဘူးမဝင်စားတော့ဘူးလို့ဆုံးဖြတ်ချက်ချလိုက်တာဒါအာယုသင်္ခါရလက်တယ်ဆောက်။အားရလား။အဲ့လိုလိုတော့ဘုရားကဘာလို့ဥရံဥရံကျွတယ်ဆိုတော့ပြောတာလေဘုရားဘာလို့ပြောတာလဲဘာလို့သဘောကျတာလဲဆိုတော့ဒီလိုတော့ပုရုဇဉ်အန္တရာယ်အမြင်ကတော့ခန္ဓာကိုယ်ကြီးကိုတွေ့တာနဲ့ရာကြီးပြင်းစင်ထိမ့်သိမ့်နေရတာဘယ်သဘောတွေကြပြီးတော့ပြောနေကြဘုရားနာတာရိယာပုဂ္ဂိုလ်တွေကတော့ဒုက္ခလို့သူတို့ကဉာဏ်နဲ့မြင်နေတာပုဂ္ဂိုလ်ခန္ဓာကိုယ်ကြီးကိုရှင်ရတဲ့ဆရာကြီးအတွင်းထဲမှာလည်းအပုပ်ဆက်တွေလောင်ထားတာခန္ဓာကလည်းပိုးတွေမွားတွေပြည့်လို့ဇူရယုံမပြည့်စည်လို့သာရှင်ရတဲ့ခန္ဓာကဘာပိုးမွားတွေမမြင်ရတာနော်ပိုးမွားတွေပြည့်တယ်ကြတဲ့ကောင်ပါမလူချင်းစရာရချင်းစရာမရှိဘူးတကယ်။ဒီခန္ဓာဝတ္ထုကြီးကိုလေးတည်နေတော့ဗာဒသင်္ကာလပလုံး။အိုးဒီမင်္ဂလာဘုရားခြေတော်ညနေရဖြစ်နိုင်ပါလေ။နော်။အဲဘုရားလောင်းတော့ကရာနာဖြစ်ကိုဆွန့်လို့ပြီးတော့ပယ်လာခဲ့တယ်။ခုတော့ဒီခန္ဓာဝတ္ထုကြီးကိုငါဘုရားဆွန့်ပြရတော့မယ်ဆိုပြီးတော့ဘုရားကဒီခန္ဓာကိုဝတ္ထုကိုဆွန့်ပြရတယ်ဆိုတော့ဝမ်းမြောက်တယ်ဘုရား။မာနကိုကြောက်တော့အာယုသင်္ကာလထွက်တာမဟုတ်ဘူးနော်။ဒါနားရထားဖို့လိုတယ်လား။အဲ့မှာအဲ့လိုဖះလဲအာယုသင်္ခါရလွတ်လိုက်ရောတဲ့မင်းကလေးကြီးစွာလှုပ်တယ်ကြောက်စရာကောင်းအောင်ကြက်တိမွေးညှထလာအဲ့မှာစန္ဒနာရဲ့စိတ်ထဲမှာအိုးအံ့ဩစရာကောင်းလိုက်တာမဖြစ်စဘူးအထုဖြစ်ပါပဲဆိုကြက်တိမွေးညှထကြောက်မှာပွင့်မင်းကလေးကြီးကြီးကျယ်ကျယ်လှုပ်တယ်အလုံးကြီးကျယ်လေဆိုတော့တော်လဲတဲ့နေလည်းပဲညံနေတာပဲတော်လဲတဲ့ကြားကြတော့တော်တော့နော်ကြီးကြီးတော်လဲတဲ့အနေနဲ့တော့ကမြင်တယ်ဒီလိုငလင်လုံးကြီးကဇဏကအကြောင်းဖြစ်စေတဲ့ဇဏကအကြောင်းထောက်ပံ့ပြီးတော့ဥပါထမကအကြောင်းကဘယ်လိုဖြစ်ပါလဲငါဖယားသွားချောင်းမှာပဲဇေရနာလန့်တာငလင်လောက်တာဟာစူညံသွားတယ်တဝိတခုလုံးနော်ငလင်လောက်လိုက်ဇဏပြင်မနဲ့မြတ်စွာဘုရားထံတော်ကိုသွားရောက်စိတ်ကမြတ်စွာဘုရားကိုလူသိမြတ်လို့ရှင်ကိုတင်တယ်လျော်ပဲအမထိုင်ပြီးတော့အံ့ဩစရာကောင်းလိုက်တာမြတ်စွာဘုရားမဖြစ်စဘူးအထူးဖြစ်ပါပဲဆိုတာမြတ်စွာဘုရား
ကျဒီမွေးညထားတယ်လာကြောက်မှတ်ဘွယ်တော့ဒီမြင်ကလေးလောက်ချင်းကြီးကြဲပါတယ်မြတ်စွာဘုရားအလုံးကြီးကြဲပါတယ်တော်လဲတယ်တချင်းချင်းမြည်ဟင်းပြီးတော့သွားပါဒီမြင်ကလေးလောက်ချင်းကြီးအကြောင်းကဘယ်လိုရှိပါတယ်လဲမြတ်စွာဘုရားဆိုတော့မြတ်စွာဘုရားကကျသားနန္ဒာမြင်ကလေးလောက်ချင်းကြီးအကြောင်းကရှစ်ပါးရှိပါတယ်တဲ့ပထမအတက်၆ချားလို့ဥဒ္ဒတ္တဝါဝါတွေဖောက်ပြန်တယ်ငလေးလောက်တတ်ပါတယ်ဟုတ်
ကျွန်တော်ပြောနေတာအကျဉ်းမပြောတော့ကြားပါစို့အဲ့ဒါကဘယ်ညနေ9ဆင်းတည်းကနေပြီးတော့9နဲ့လောက်ဆင်းနေလည်းပဲလောက်ပါအဲ့ဒါကိုဖရာလောင်းတော်တူတည်တာနဲ့ပြန်နေစူရီလာတဲ့အခါပရိသတ်နဲ့ယူတဲ့အခါမနဲ့လောက်တယ်နံပါတ်2နံပါတ်4အဲ့ဒါဖရာလောင်းတော်ပါမြင်တဲ့အခါမနဲ့လောက်တယ်နံပါတ်5အယုဒ္ဓင်္ဂရာစွန့်လို့မြဲစွာဘုရားတတိယသမဇ္ဇိတရားလက်ခံထားပြီးတော့ဗြဟ္မနိဗ္ဗာန်စံတော်မူကနေ့မှာအယုဒ္ဓင်္ဂရာနှုတ်လိုက်တဲ့အကြောင်းလည်းပဲပါတယ်။ငါလည်းလောက်တယ်။နံပါတ်၈ဘုရားရှင်ပြန်နေပါဆန္ဒခံပါလေ။ငါလည်းလောက်ပါတယ်လို့ငါလည်းလောက်ရှင်အကြောင်း၈ပါးကိုဒီမှာပြောတာ။အဲ့ဒါဒီလိုကြားလေးပါတယ်နော်ဆိုကြည့်။တချောက်ချအင်းတချောက်ချဘယ်ညင်စွမ်းအားစံကစားနေမြတ်ဖြာ
ဖယားဖြစ်သည်မိတ်လေဓမ္မဆတချအာယုဆွန့်လွတ်မူကအနုပါတိနိဗ္ဗာန်မီရှစ်လီမြေကြီးလောက်ကြောင်းသည်တချောက်ချာအင်းတဘောရှင်တို့ဝိညာဉ်စွာစံကစားနေမြတ်ပြားစိန်နေ ပါရမေရောတဏေယူကဖွာရတယ်ဖယားဖြစ်ပြီးမိတ်လက်ဓမ္မဆတချက်အာယုဆွန့်လွတ်မူကအနုပါတိနိဗ္ဗာန်မီရှစ်လီမြေကြီးလောက်ကြောင်းဒီတရားကျောင်းဆွေးပါကြောင့်မြေကြီးလောက်နိုင်ပါတယ်လို့ပြောလိုက်တော့ဆရာနာအဲ့ဒီမှာသူရိပ်မိသွားတယ်ဘာလို့ရိပ်မိသွားလဲအာတချောက်ချာလို့လောက်တာလည်းမဖြစ်နိုင်ဘူး အင်္ဂသာလို့လောက်တာလည်းမဖြစ်နိုင်ဘူးဖရာလည်းကဖရာလည်းပြိဿန်နေယူခဲ့ပြီဘာလဲဖွားခဲ့ပြီနောက်ပြရတော့ဖရာပြုတ်လို့ရောက်ခဲ့တယ်မသက်ကြတရားလည်းဟောပြီပြိဿန်နေဗံကလည်းအခုမဆန်းတဲ့ပြိဿန်ဆန်းလို့လည်းမဖြစ်နိုင်ဘူးတေဇာရာကတော့မြတ်စွာဘုရားအာရုံတင်ကတော့လွတ်လိုက်ပြီဆိုတော့ဘုသူကြီးမိသွားတယ်ရှင်ရဏကအမတန်ညာကောင်းတာနော်ဖရာကြီးမိသွားတယ်သူပါသိလားတကိုးရှင်တွေကလှုပ်လှုပ
ဧကန္တမြတ်စွာဘုရားအယုဒ္ဓင်္ဂါရလွတ်လိုက်ပြီဆိုတော့ရေးမိသိရှိတာရှင်ရဏနာမှာတောကရဖြစ်လာတယ်တောကရပစ္စည်းတွေဖြစ်သီးလားအဲ့ဒါတို့အဲ့စိတ်ပစ္စည်းကိုတောကရစပ်ပြီးတော့မဖြစ်အောင်ဘုရားကစကားတွေကိုလမ်းလွှဲလိုက်တဲ့သဘောပဲနောက်ထပ်တရားတွေဘုရားကစပ်ပြီးတော့ဟောတယ်အားရောင်းလိုက်မျိုးလုံးချင်းရအောင်ရှင်ပါဟောပြီးတဲ့နောက်မြတ်စွာဘုရားကပရိသတ်ရှင်ပါအဘိဟာအဘိဘာယရဏရှင်ပ
ဒီမှာတော့နောက်တော့ရတဲ့ပရိသတ်မှာတော့တဲ့နောက်တဲ့မာနပရိသတ်ဇမာပရိသတ်အပြင်ပရိသတ်ရှစ်ပါးအဲ့မှာပြန်ဆိုအဲ့ပရိသတ်ရှစ်ပါးဝင်ပြောဆိုပြဝင်ပြတရားဟောကဘုရားဆိုတဲ့အကြောင်းဒီစကြဝဠာမှာတရားစကြဝဠာမှာအဲ့လိုမျိုးရှိတယ်နော်အဲ့ဒါဥသာနေမြတ်စွာဘုရားတရားဟောရပြတဲ့တရားပြအိမ်မှာဟောတယ်ဒါတော့ဘိဘာယရဏရှစ်ပါးအဘိဘာယရဏဇန်ရှစ်ပါးကြောင့်မြတ်စွာဘုရားအနန္တစံဇ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
يا زاوية أبي بايرن أديا شبا وسبي الحبيب ناو يا زاوية أبي ماكا شبا أجامو بيا هوا. شدنا أبي ماكا ديا قال شبا شيله. كداي زاوية وش دي بيا أبي بات بايرن كداي زاوية وش بيرا. تا أبي ماكا دبا. جو جنا أي شبا هو بيا بالو أمامه سلوشين أي زان أي دم أبي شبا هو بيا دنا نيان شو بيدو.
နေပါဦးကြောင်းအောင်ပါတော့ဝိမောကသဖျောက်ရတယ်နော်နေပါဦးကြောင်းအောင်ပါတာဒါပါတယ်လေဝိမောကရှစ်ပါးမြတ်စွာဘုရားသတ်ပြီးတော့အဲ့လိုဝိမောကရှစ်ပါးတရားကိုဟောပြတဲ့အခါမြတ်စွာဘုရားဆင်းအာနန္ဒမထေရကိုတောင်းပန်စကားလျှောက်ထားခွင့်ကိုပြီးတော့မမှုသေးပဲနဲ့စကားအရှင်မပြတ်ဆက်လက်လုပ်ရတဲ့ကြောင့်မိန်တော်မှာစေတနာနဲ့နာငါဘုရားဘုရားပြည်အတ္တမတ္တဓာဟာခါရဝဥဒ္ဒဝိလာတော်နေရင်သရာမြေကနေအစား
ကိုယ်စရမနာသမ်းမြတ်စွာဘုရားဗြဟ္မဏိဗ္ဗာန်သာနာမူပါ။ယခုရှင်တော်ဘုရားရဲ့ဗြဟ္မဏိဗ္ဗာန်သာဘုရားအချိန်တန်မှာပဲလို့လျှောက်ထားဘူး။အဲ့တော့ကချက်တာအနေနဲ့ဤသို့လျှောက်ထားဘူးလို့ငါဘုရားကမာနတ်ကိုဒီလိုမြင်ရင်ဟဲမာနတ်။အဲဒါပဲပရိသတ်၄ပါးကောင်းစွာမတ္တသိသမြကာလပတ်လုံးကောင်းစွာဆုံးမယူမရှိသိသမြမယဲခြင်းကြသမြအကြမြဲဘုဒ္ဓတာမမြားသိသမြတရားတော်ကိုမဆောင်နိုင်ကြသိသမ
ဘောဝရတမြဝရရမနေနေနိုင်နေမြငါဘယ်ပြနေပါမစမ်းဘူးပြနေပါစမ်းပါမဟုတ်ဘူးလို့ငါပြမင်းကြားခဲ့ဘူးတဲ့စေတနာမာနယုကဒီကနေ့ပဲခဏကမင်းသွားပြီးတော့ဒီကနေ့ပဲလာပြီးတော့ဒါကိုစာပလစီတွေငါဘယ်ရန်လာပြီးတော့ဒီလိုမျိုးပြနေပါစမ်းပါအကြောင်းမြတ်စွာဘုရားကျက်ခုကရှင်ပြပြတဲ့လေးပါးတဲ့ဆုံးပါပဲအဲ့ပြိတ္တလေးပါးဒီလည်းပဲအပြည့်နေတယ်ဘုရားဟောတဲ့တင်ယူပြမြောက်ကြပါသင်တဲ့အတိ
ပြီးတော့ဟောပြောနိုင်နေပါဘူးဟောပြောနိုင်တဲ့ပရိသတ်၄ပါးဒီလည်းပဲဖြစ်ပေါ်တဲ့ဆက်ညပဲပရဘဝါဒတဲ့တညဝါဒတွေကိုနှိမ့်နှိမ့်ဖြည့်စည်းနိုင်ပါပြီမြတ်စွာဘုရားပြိနိဗ္ဗာန်စံကိုအချင်းရောက်ပါပြီလို့လာလျှောက်ထားတယ်မန္တန်သားကအဲ့တော့ကျွန်တော်မြတ်စွာဘုရားငါဖခင်ကဟဲမာနဲ့ရောမင်းဘာမှမစိုးရင်မပူပန်နဲ့မကြမ်းမင်းသုံးလအလွန်ငါဖခင်ပြိနိဗ္ဗာန်စံလို့မနှိမ့်နိုင်ပ
ကျွန်တော်နာမည်မြတ်စွာဘုရားကိုမြတ်စွာဘုရားလူတွေရကျိုးစီးပါအလုံးငါတတ်တွေရကျိုးစီးပါအလုံးငါချမ်းသာအလုံးငါလောကကြီးကိုဆောင်ရှားပါဘုန်းတော်ကြီးတောင်မြတ်စွာဘုရားအာဟုကဘာလို့အတ္တတန်တရားပြောက်ပြီးတော့မူပါဘုမာတတ်တရားနဲ့ဆိုတဲ့၃၅၀တောင်အာဟုကကိုကျော်လွန်ပြီးတော့လေတည်ရောမူပါမြတ်စွာဘုရားအဲ့ဒီကြတော့သူထပြီးတောင်းမှာအဲ့ဒါမြတ်စွာဘုရားရှင်ရနာကိုချက်သားအနန္တာမေမတောင်းမှန်တဲ့တော့မေ
ကျောင်းကြီးပါတယ်မြတ်စွာဘုရားအဲ့အဲ့လိုယုံတဲ့သူမင်းထပ်ပြီးတော့မလျှောက်တော့ဘူးဘာဖြစ်လို့သုံးခြင်းတောင်မင်းနှိမ့်သက်တယ်မြတ်စွာဘုရားကျွန်တော်ကဤသကားကိုရှင်တော်ဘုရားမျက်မှောက်မှာကြားနာခဲ့ဘူးပါတယ်ခြေသားရဏနဲ့အမတ်မတ္တဇောတရားလို့ပို့အဲ့ဒီပဲလေးပါးပွားများထားမယ်ဆိုရင်အဲ့ဒီပဲလေးပါးနိုင်နေတဲ့ပုဂ္ဂိုလ်အာယုကတ္တပိုးကြီးဖြစ်တယ်အာယုကတ္တအာယုကတ္တပြီးအောင်ဖြ
ဒီရောက်ပြီးတော့နေတော်မူပါအတ္တတရားတွေကြောင်းနေတော်မူပါလို့သိရင်မတောင်းမှန်မိခဲ့ဘူးအဲ့ဒါမင်းရဲ့ချွင်းချင်းအနေနဲ့ပဲဘုရားရှင်ရဏမအဲ့လိုပြောတာခဏခဏပြောတယ်ဆက်ချောင်းကြင်တော်ရှိတယ်လို့ပြောတယ်နော်ဦးဇင်းတို့ဒီစာမှာဦးဇင်းတို့ဒီလိုဒီဒီဇင်မဲ့လို့ပြောတာဒီလားပြောစရာတော့ဤဒီပြောတာလားပိဋကစာမှာလက်ပြီးရှောက်ချာကြည့်လိုက်ဆက်ချောင်းကြင်တော်ရှိတယ်လို့ပြောပြတယ်ခဏခဏပြောတယ
ဒီမတောင်းမှန်ပြမင်းအပြစ်ဖဲလို့မြတ်စွာဘုရားကလည်းမောင်းမဲကျေတနာနာငါဘုရားရာဇဂျိုးပြီးကဲစကုတ်တောင်းမှာတရေတော်နေနိုင်စင်ကလည်းတင်းချစ်တော့ချစ်တာအနန္ဒာရာဇဂျိုးပြီးကမွေလျောပေါင်းနဲ့ချစ်တာကဲစကုတ်တောင်းနဲ့မွေလျောပဲကောင်းတယ်အဲ့တော့ငါလည်းဘုရားဒီလိုပဲအဲ့ဒီပါလေးပါပွားများထားမယ်ဆိုလို့ရှိရင်ဘာဖြစ်တယ်လဲအဲ့ဒါအသက်တရားပြည့်အောင်ပြည့်တတ်တရားတော်ကြော်ရည်ပြည့်တယ်န
ဒီကတော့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 ဒ
နံပါတ်ကိုဇီဝကတည့်ရဥယျာဉ်နံပါတ်10ရာဇယောပြီးမတ္တကုစီအယမိဂရာအောင်တော့မှနေတဲ့အချိန်တုန်းကလည်းငါဘုရားဒီလိုပဲမိတ်နေမိဘာမှမရှိဘူးငါဘုရားဒီထင်ရှားတာပြဏိမဆန်တော့မတ္တထင်ရှားတဲ့အရေးဩဘာရေရောင်တိတ်နေမိတ်ပြန့်နေပြီမြဲလို့မင်းငါဘုရားကိုဘာမှပြန်ပြီးတော့မလျှောက်ဘူးစေတနာခါရဝငါဘုရားဝိသာလိပိဂေါရမကစေတီမနေတိုင်းကဲဇင်ဝိသာလိပိတတ္တံပါဇေတီဘာဟုဗုဒ္ဓဇေတီဝိသာလိပ
ပြန်ပြီးတော့မရှောက်ဘူးမင်းအဲ့တော့ငါဘုရားကိုဒီလိုမရှောက်ခဲ့ဘူးတကယ်လို့သာမင်းကသာရှောက်ခဲ့မယ်ဆိုလို့ချင်းမြတ်စွာဘုရားနှစ်ကြိမ်သားလည်းမြင်းပဲလည်းတုံးကြိမ်မြောက်ကိုတော့လက်ခံတော့မူကောင်လက်ခံတော့မူလျာကြီးလို့ဘုရားအဲ့ဒီမှာဒီကတော့သူစိတ်ဖြေလို့ရအောင်ဗျာဩငါမရှောက်မိလေချင်းသူ့စုကိုသူပြန်အပြစ်တင်ပြီးတော့ငါ့ရဲ့ချွေးရင်းချက်ပဲသူ့ကိုဖြေလို့ရအောင်ဗျာဒါမေးတာ
တယ်လူတွေကတက်တော့ခင်ရတယ်အချို့ဆိုတော့ကျင်းရနာကိုမြေုံနဲ့ကျင်းတဲ့တယ်နော်ဘုရားမရှိတဲ့ခါကျင်းရနာစကားပြောတာကျင်းတဲ့ကျင်းနာမြေရအောင်ကျင်းတဲ့တယ်ဆိုတာစိတ်ကြည်လိုက်ပြန်သွားကြတယ်အောင်ပြောခင်ရတယ်ဘုရားတို့စာရီမှာတဲ့ခဏခဏကျင်းရနာငိုတယ်ကျင်းရနာငိုတယ်တော့ခဏခဏနာနော်ဒီမှာလည်းအရမ်းတော့ချက်တာနာချက်ခင်မြန်တို့ကတော့ပုံကိုယ်တွေအားလုံးကရှင်ခွဲခွဲရတဲ့နာနာဘာဝသိခွဲခွဲဝိနာဘာဝဘဝချခွဲလေကိုယ်ကအညတာဘာဝရှင်းမစရရင်လာပြောဟောပြီမဟုတ်ပါလားစေတအနန္ဒအသည့်ဖြစ်ပေါ်လာသောဒီဖြစ်ပေါ်လာထင်ရှားဖြစ်ပေါ်လာဖြစ်ပေါ်ခြင်းသဘောတရားအားလုံးကပြည့်စည်ခြင်းသဘောရှိတယ်ဒါတကူမပြည့်စည်ရွာစင်းတော့ထိုင်ပြီးတောင်းတနေပြီလို့မရဘူးလက်စွာဘုရားအရှင်အာယုသင်္ခါရလွတ်လိုက်တယ်စွန့်ပယ်လိုက်ပြီးသားကိုအဲ့ဒါလက်စွာဘုရားပြိဋိဘံစံပရဏိဗံပြုခြင်းတွင်မကြမ်းဖြစ်နေမယ်။ဤနမနာပုံလာတော်တဲ့ကဘုရားပရဏိဗံပြုလိုက်မယ်။ဧကံမုချာသောငါဘုရားမဲဆိုလိုက်ပြီ။အဲ့ဒါမြတ်စွာဘုရားဆွတ်မတော်အယုဒ္ဓေထတော်အပ္ပစီစီလိုတဲ့တဲ့ကြောင့်ကြောင့်ဘာလို့ပြန်ဝင်စားလို့ဖြစ်တော့မှလဲ။ပြန်ဝင်စားတဲ့ဘုရားကြောင့်လုံးဝမရှိဘူး။ဘုရားတို့မြည်ပြီးပြောပြစားတာကပြင်းနေဆိုတာဘယ်တော့မှမရှိဘူး။ဘုရားရဲ့တကညာနာဖို့ဝင်ကမှညာဆင်လိုက်တယ်နားလည်လား။တို့တို့ရတဲ့စကားတွေလို့မဟုတ်ဘူးနော်။တွေ့ရကြတာမဟုတ်ဘူးသူက။ညာတော်နဲ့တကတိုင်းထားပြီးဘုရားကပြောတယ်အဲ့ဒါလာသွားကြဆိုမင်းဘာမှတွေးတော့ပြီးတော့မနေနဲ့ဘုရားလည်းအဲ့လိုမင်းလာရှင်းနေတာအဲ့ဒါမျက်ရည်လေးဝဲပြီးတော့ရှင်းနေတာကြည့်နေတာဘုရားဘာမှသူပြောလို့မရဘူးဒါကသူပြောခဲ့တယ်မလားခဏမင်း तू ပြောတဲ့အချင်းချင်းပြောခဲ့တာတပြားပြန်ပြောပြငါဒီလိုအချင်းချင်းအများကြီးกว่าမင်းကမေးပြီမင်းဘာဖြစ်လဲတခါမှငါဘုရားမပြောမလျှောက်ဘူးအဲ့ဒါမင်းရဲ့ချွေးအာနေချက်တည်းပြီဘာမှစိတ်မကောင်းမှဖြစ်ပါနဲ့ဘုရားကတော်ပါလေတုံးလက်တရားချစ်ကြခင်ရတဲ့ပုံကိုယ်တရားရှင်ကွဲခြင်းနဲ့ကွဲမယ်ဘာဖြစ်လဲ။နောက်သေးကွဲခြင်းနဲ့ကွဲဘွားတွေချပြီးတော့လည်းကွဲခြင်းကွဲကြနိုင်တယ်။ဘာတရားဖြစ်တဲ့သဘောတဘာဘာဖြစ်ပေါ်လာတဲ့သင်္ခါရသဘောတရားတွေကပြည့်စည်ခြင်းသဘောရှိတယ်။ဒါတွေမပြည့်စည်ပါဆိုတော့ထိုင်ပြီးတော့ဆူတောင်းနေလို့လည်းမရဘူးဆိုပြီးတော့မြတ်စွာဘုရားရှင်နာလာကိုနှက်တယ်။နှက်တယ်ပြီးတော့ကဲလာသွားကြစို့အချိန်ပိတ်မရှိဘူးနာဘုရားလည်းမဟာဝန်တော်ပြတ်သက်ဆောင်ပေါ်တော့ကုဒါကရသာလာကျောင်းလိုက်ကိုသွားကြစို့လို့မြတ်စွာဘုရားကျန်တော့ကောရှင်လာကောင်းပါဘူးမြတ်စွာဘုရားဘုရားတော်ကနေပြီးတော့လိုက်ကျန်တော့မဟာအောင်တော်ပြတ်သက်ဆောင်ပေါ်တော်ကုရာရကျောင်းတဲ့ကြီးကမြတ်စွာဘုရားကြွသားပြန်ကျန်တော့ရှင်သာအနန္ဒာသွားကြည့်ဒီဝိသားလေးပြုကအမိပြုနေကြတဲ့ရဟန်းတော်များကိုအားလုံးကိုစီဝေးညီဝေးပြီးတော့ဓမ္မယောဓမ္မသာလတစောင်းဝန်းမှာစီဝေးစေဘုရားတရားဟောအဲ့မှာကျန်တော့မြတ်ပြန်ကမြတ်စွာဘုရားမင်းကြတော်မတဲ့ရဟန်းတော်အားလုံးအညီညီမှုစီဝေးဓမ္မယောမှာစီဝေးပြီးတော့မြတ်စွာဘုရားရှင်သာတော်မှာကိုသွားရရန်တော်များမြတ်စွာဘုရားကဓမ္မယုံမှာစီးပွားတော်မူခိုင်းပါတယ်ဘုရားရှင်ကစူးရဘုရားရှင်စီးပွားရဓမ္မယုံကိုကြွတော်မူကြပါလိုက်ပြီးတော့သံဃာတို့နှိုးစော်တိုက်တွန်းအဲ့ဒါစီးပွားစီးတဲ့မြတ်စွာဘုရားမှာမြတ်စွာဘုရားသံဃာတို့ကိုစီးဝေးပြီးပါပြီဂျုံးကကြွလာတော်မူရမှာမြတ်စွာဘုရားအလိုတော်တိုင်းဖြစ်ပါတယ်မြတ်စွာဘုရားလက်သံဃာတော်နဲ့စီးပွားပြီးတော့ဓမ္မယုံကိုကြွရအောင်ခင်ဗျားနဲ့နေရာမှာဘုရားထိုင်ပြီးတော့ရန်တော်ထူးသောညမသိဟောရတော်တရားတော်ကိုသင်စစ်သားတို့ကောင်းစွာသိယူပြီးဝဲပွားများအဖန်မလေးခြင်းအတန်းဘာဖဲ့တာနာတော်ကြီးအရှိတိတက်ခိုင်ခိုင်ကြာမြင့်တာတိတက်ရပါတယ်တဲ့အဲ့လိုကျင့်တဲ့အတွက်ကြောင့်မို့လို့အဲ့လိုတိတက်ခြင်းနဲ့လူများစည်းပွားဖို့ချမ်းသာဖို့လောကကိုဆောင်ရှားရအောင်ကနတ်တို့ရဲ့အကျိုးစီးပွားလုံးကဖြစ်ပါတယ်အဲ့ဒါဘုရားရှင်ကသူ့တော်တော်တိတက်နေတာဘယ်လိုဟာလဲဆိုလို့ရှိရင်ကောင်းစွာသင်ယူ၍ဘာလို့ခိုင်းတာသင်ခိုင်းတာဘာဖြစ်ရတော့မိဝဲအပ်ပွားများဘာမှလစ်ခြင်းအပ်ဒါကဘာလို့ဆိုတော့ကျင့်ခိုင်းတာအဲ့လိုတင်နာကျင့်နာဘာနာတော့အရှိတိတက်ခိုင်ခန့်လေအကြမြင့်စွာတိတက်ရခြင်းရဲ့အကြောင်းအဲ့လိုတိတက်နာပါပဲလူများအကျိုးစီးပွားဖြစ်ဖို့ချမ်းသာဖို့လောကကြီးကိုစောင့်ရှောက်ဖို့ဖြစ်ပါတယ်ခုခေပရိဒါပရိဒါနဲ့လူတွေကြားတော့ဝင်ဝင်လောက်နေတာနော်တချို့ကလည်းအစမပြေဘူးသိလားမြတ်စွာဘုရားဖြစ်စေချင်တာဘာလို့ခိုင်းတာကောင်းကောင်းသင်ကြပါ
ကောင်းကောင်းကြင်ကြပါတဲ့ဒါပါတော့ကိုလည်းပါးသနာအရှိတိတံကိုအဲ့လိုတိတံနေတာလောကရဲ့အကျိုးစပါးကိုဆောင်ရွက်နေကြပါပဲအဲ့ဒီတိတံတွေကဒီလိုမျိုးတိတံစီတဲ့တရားတွေကဘာတွေလဲဒါသနာစိတ္တထိတိကဒါသနာအရှိတိတံကြောင့်138ခုနှစ်ပါးရှိတယ်အဲ့ဒါဗောဓိပက္ခိယ138ပါးကိုဘုရားပြောအဲ့မှာရအောင်ဗောဓိပက္ခိယ138ခုနှစ်ပါးရှိမြဲလို့လည်းနောက်ကြတော့ဒါစာသင်တော်တွေ့ဦးမှာနော်မူလနာလောက်ဆိုတာသိပါ
အဲ့တော့ကျွန်တော်ဘာဝါကြငါပြသားတော့လားအရှိခံဒီကြိုက်လိုက်မယ်မြတ်စွာဘုရားအမှန်ရအောင်မြတ်တော်ဆုံးသက်ကမိန်တော်မူခဲ့ဟန္တာဓာဏီဘေကဝေအာမန္တယာမေယောရဟန်းတော်ဒီချက်သားတော်ဘာယုဝငါဖရမိန်မာရမှုရဝရဓမ္မယုတ်နန်းသင်္ခါရတရားတွေပြည့်စုံတဲ့ဘောရှိကိုအပမာဒီနတ္တမာဒီထမမိန်တော်တတိတရားနဲ့အဲ့ဒါပြည့်စုံအောင်နေကြငါဖရတော်မကြမင်းပြည့်နေပြန်ပြုတော်မယ်လို့မြတ်စွာဘုရားကမိန်ကြတော်မပြ
ไอ้แม่เมษาเนี่ยบาตะตะก็เลยไม่จ๋าเลยปริปักก็วยอมเมษังปริฏฐะมามาสิวิฏฐังบาหายาโอ้ก็ไม่ทันกระดันไม่ตระหนักมัดเนาะไอ้กวยยานเนาะเนี่ยอุจิตาโรเมษังงาพระอยู่วยอยวยรอที่ปริปักก็อัตตะเสเสปิไม่เห็นอุเมงไงเลยพี่มามางาพระอยู่สิวิฏฐะอัตตะจ้วนดีล่ะปริฏฐัง 3 ลาเมษาดาตินิยะมีจังแม้ละไงบ่ติชะตาฤาหายามัญญาไงมัญญามังแก่สมฎิกะยก็ไม่ตะดิอนุบาติติตาปริณีบังวนสังจอมเนี่ยไปโด ငါဘုရားရဲ့အတက်ရွာအမတ္တကြီးရင်ငယ်ပြီးဦးမင်းငယ်ပြီးနဲ့ငါဘုရားလည်းဘုရားအဝင်ဖြစ်နေပါပြီ။ငါဘုရားဘလောက်နေရာအောင်မလဲဆိုတော့ဗရလနေရာအောင်လည်းဘုရား။သုံးလပဲတဲ့ပြိဋ္ဌာန်မမဆီပြီးတော့ငါဘုရားအတက်ကနည်းနည်းလေးကျန်တော့တုံးလလောက်ပဲငါဘုရားနေရာတော့မှာ။မကြမင်းချိန်မှာခမိတ်သားပြီးအနုပါတိပြနေဝင်ဆံဝင်ပြီးတော့ငါဘုရားခန္ဓာသက်ရုပ်သိမ်းချုပ်ငိမ့်တော့မယ်။ငါဘုရားကငါရဲ
ကိုယ်တမစိတ်တာမနှုတ်ရခတာဘေကဝေရဟန်းတော်မြတ်အုပ်ချုပ်သားတို့အပမတကုသုတ္တရမြတ်တဲ့ကုသိုလ်ဆယ်ပါမြတ်တရနဲ့မရှာနေညာကျွလုံးလသီပမာရတရားလက်ခံထားကြကုန်လေတတိမန်တော်မမိတ်မလျော်မပေါ်မတောင်ထပ်တန်တော်တတိရှိကြကုန်လေသူဒီလာကောင်းမြတ်ပြည့်စုံလုံးကျုံတော်တိလာရှိကြကုန်လေဟောတာဧကဆင်းစေဖြစ်ကြအောင်လို့သူတမအိတာသင်္ကပ္ပ ကောင်းစွာဒီကြီးကောင်းစွာကျန်စီရှိကြကုန်လေတမတဆိုင်တဲ့မိမိတွေစိတ်ကနုဒကတကိလေသာဆင်းထောက်ဉာဏ်မနာအောင်ဆောင်ရှောက်ပဲဆောင်ရှောက်ကြကုန်တော့ဒါတော်များကုသိုလ်တရားစေဝမမိတဲ့တတိတရားနဲ့မင်းတို့ဆောင်ရှောက်ကြသူတိလာတိလာကောင်းကောင်းပါလို့ကြတယ်လုံချုံအောင်ဆောင်ထင်ကြသူတမကြီးဒါတမတွေကိုကောင်းကောင်းပါလို့ကြတယ်အဲ့ဒါဆောက်တည်ကြသာသနာမိမိစိတ်ကိုကိလေသာရံသူတွေမနှောက်ရှက်အောင်ဆောင်ထင်ကြလို့
ဒီနေ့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 ဒ
ဒီမှာကျွန်တော်တို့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 
ဘာမစိမကောင်းလည်းဖြစ်မနေပါနဲ့။ညသာပြဝိသာလိပြီကုဒါကရသာလာကျောင်းထိုင်ကြည့်စီရဖရားကြွလာ။ကြွလာပြီတော့တန်ဃာတော်ဆင်းရဲတွေကိုအဲ့ဒါညသာပြတရားဟောခြင်းတော်တွေကိုဒီဝိသာလိပြတဲ့ဘက်လည်းရှိတယ်တန်ဃာတွေအကုန်လုံးဓမ္မသာလာတစ်စောင်းတရားဟောဓမ္မယုံမှာစီဝေးစေကျွန်တော်လိုက်ပြီးနှုတ်တော်စီဝေးပြီးတော့ဒီဘောဓိပက္ခရဲ့တရားသုံးဆယ်ခုနှစ်ပါးနဲ့ဒီသုံးဃာထာဖရားဟော။ညတော့ဟန
dani dani tu kan, amandiami, oh tinggal taro, amandiami, ngah banyak nasun tengah main jaga ni, ngah banyak nasun jawab ni, minum, makan ni. Riba kau wayang macam perih dah mama, zivi dah bahaya, oh kami dari kedai kami terenam, macam no, ngah banyak atahan, nenek lihat jangan orang, tunggu dah lama, macam yang ngah banyak perih ni macam curam, meh, ngah banyak orang ngah ikut wayang juga ni. Apa mada tu di lahora, begau tu temah hidat tengah bawa temat. Tasi dah menurut agak ha, mami malah jadi lah. Nongjong awak sonya kue, temari kiri nongjong awak tukangnya. Kusai kau kiri dah jandu deh mawai awak baru jalan. Sangsau jah, yo imah dah menerima awak ni. Apa mada awak dari bahaya sari dan darat, dokah dan negara tadi. Ini mawai ni ada orang mami dah tadi dia aku tu dari ni ada sangsau ni mesuhi dan dia awak sini dosen dokah sini aku belum jauh belok. Nai bangun jauh ni melo biar nai bangun dia maja semua. Homa, bila biasa biasa awak ini ni aku dah lebih kurang ada dah lajang dah macam ni entah. Nampak dia yang ada biasa awak tapi dengan biasa juga aku dah lebih kurang songan lele songan jauh biji dalam biasa awak songan yang mah pekwa biar aku dah lebih kurang. Senjata ni jadi lom yo dalam biasa awak. Senjata jadi apa mah kamu lebih mudah lebih jadi jalan. Karena aku ibarat lebih jalan mula. Biasa awak ada lebih lom no. Biasa awak kata zaman lebih mudah lebih jadi mula. Lebih jadi macam ni. Karena aku ruang lebih dalam jadi. Lulu mungkin sama orang biasa, cerita tu orang juga, lebih je. Ada macam apa? Wei dalih juga ngan nak sungji omeh, payah baru dah, lebih je. Kekan sebenarnya wei dalih bima nak sung hoba, nak sung semua lagi jadi juga nak sung memula. Tahu ni dia, nak sung mem, oga selam juga dia, nak sung mem, no. Di ni ada ko payah baru tu lebih je kerana, dah jauh tu biasa, biko mem. Widalah ni ko biar leh jadi dalam ni, sebab biar terbaru. Ini mana dah naro muda kita kan. Widalah ibu itu bidadari, ada pelawon nak cendera. Saya nak terus timu kuarang tu. Nenek lah pun terus cendera. Zaman zaman ni asyik biar ni, cuma kan dia jual lasau ni pun lah. Sila ni dong lah. Biar mula kuarang. Eh, dah naro dia. Ini mana biar barang tengah rasanya dia ni biar. Oh, biar sebab biar di ni agan ni widalah ni ko nasun jiran budua ni. Luri ka? Luriya tu bawa bawa dia juga, si ni rumah tu dia mula saja. Masih dia kata malu, dah dia kata tu. Alusi. Nasi awak si rumah rata, pelajar si ni rata, pelajar tu dia mula saja. Alusi. Pelajar masih rata, pelajar jiwu rambo kerja, pelajar udah dia rata. Pelajar ni lelaki buku dia. Oh, dah gaji tu, di mana pelajar? Kamu ada orang, kamu ada orang muda, langsung lelaki kerja rata. Alah pelajar tak lima bawa tu. Seri dia ni mana? Naga belok juga seri tu kan, dia mahal tu. Eh, biro biasa apa dia? Kerana pelajar nasung ni mampir, jadi bawa tahu di jadi jauh nala nala parli jua kau di jua nadi ka jua, dah aku nasung ni juga jua ni. Kita lihat nara kapnya orang nasung jauh lebih, nampak marah kau orang mana? Adu dia ada kau mana nasung? Eh ni ada lembaga apa dia? Balap dia macam jadi lembaga dia apa macamnya? Eh lembaga mana? Eh lembaga ziri lembaga lembaga apa tu? Dulu apa? Eh mana? Eh ziri tu dulu sih kurang puja orang. Oh di ni ada pelajar, ngarum juga nasung jitu ada, tu beli ayam mana? Pelajar itu ayam mana? Jadi orang ada, orang itu ada sendiri. Pelajar uji mana dia ada sendiri juga. Pelajar sih, dekat tadi orang yang pelajar uji, awak jangan tenang makan ni. Ah, di pelajar ni ada jenis jalan makan mah. Tapi pelajar ni beli jenis mana? Semua orang mesti kaya jangan. Dekat tadi orang yang pelajar uji makan mah, dia lah. Ada pelajar uji buat kue ada ada berapa? Dekat pelajar dia ada jenis beli pelajar dia ada, dia lah. Dama, pula buku alu sahbi, nara dia buku alu berdua. Tadi dia lepas, oh, arum dia sahbi ada. Dia jenis beli sahne, jenis mana jenis beli apa? Pelajar ada apa? Di ni amat terus ziri dan, ay ziri itu terus besar kan? Oh, ni asal pelajar di ni ada, lelaki kere. Eh, alu pelajar, alu dia sekali terus sih mahu, no? Ali lu kuduri dua orang, kudu jazir sih lu pelajar, dia jangan ni ada, dia lelaki. Eh, dua belas orang dia, berapa orang kalau nak jiran pun ni? Berapa hari aja tu siapa? Tengah ramai ya? Di mana mabe, malu yang tahu, no? Ni asal pelajar dua orang berada jin ni. Rene masa boleh mana mana nikah ni, cengal ni. Yang sampai ayah jom nyogu beranak aku pelan lagi dah senjor pelan lagi naga belok ikan sendiri ada mati di tarik tu, nampak semua dah baik sendiri dalam hal puna. Yang sampai ayah yang sampai cahaya beranak bandu juga, kita lihat ni beranak mana? Bandu juga yang sampai ayah cuci mata rendang nama, rendang ni yang nampak ilu menjadi yang sampai ayah yang lo dia lewat nubora yang priwira yang lewat kita turun yang mesti jangan apa yang tinggi datang dia lega lagi dia lewat datang dia lewat mana? Jadi dah lepas dia kamu dah latihan daru, ngapa ya yo, ada, wadang dia masih lihat ke bi, yang ngapa ya, jadi dia tidak ujulon bi dah, jadi hari dia tidak ujulon dia bi, turun dia bi, hari dia tak mari ko, hari dia penjaga ko,
ညတော့နှစ်မျိုးချင်းပြအရိယဝိမုတ်တိကိုလျောကသာတိယပြီဖြစ်ရမှာတရားတွေဟောတယ်ဒီလံသမာဓိပညာသာဝိမုတ်တိအနုတ္တရအနုဘုဒ္ဓအိမေဓမ္မဃာနမခေါ်နမေနယတ္တတိဘေကိုရဟန္တာမှာအချက်သားတို့အနုတ္တရအတုမရှိနုံမြတ်ပြီးတိလင်းစာအရိယတိလကိုလကောင်းသမာဓိသာအရိယသမာဓိကိုလကောင်းပညာသာအရိယပညာဝရဝိမုတ်တိစာအရိယဝိမုတ်တိကိုအိမေဓမ္မအိတ္တိယစုကိုယတ္တတိနောအချက်ရညတော့အချက်ဤတော့ခေါ်နမေနဝရမနွေဘာငါတို့
နဲ့ဒုက္ခတန္တဒုက္ခတန္တကရောတ္တရာဆက်ကုမှာပြိဋိဘုရားဤရိသောဘုရားတပ္ပဉ္စဘုရားအမိယတိလောကရဏမြတ်ဘုရားတိဗေညာယဘုသောညာနဲ့အမှန်တိမြင်တော်မူ၏ဘုန်းနာရတော်ဓမ္မနိဗ္ဗာန်အကြောင်းတရားကောင်းအခါကြီးကရုဏာစေတာဟောကြားတော်မူခဲ့တယ်ငါဘုရားတရားတော်တွေကိုကိုယ်တိုင်သိပြီးတော့ကိုယ်တိုင်ဟောခဲ့ပြီငါဘုရားဟောတာသူများစီကကြားလို့ဟောတာမဟုတ်ဘူးဘုရားဘာဖြစ်တာလဲငါကိုယ်တိုင်သိလို့ငါကိုယ်တိုင်မလုပ်တာဟောခဲ့ပြီစကမဗုဒ္ဓဓမ္မသမ္မာရနဲ့မန္တအဋ္ဌိပါငါးပြာစက္ခုတူးမဲ့ကုန်လို့ပြည့်စုံတော့မူသောပရိနိဗ္ဗာန်ကိလေသာကတဲ့ညည်းပြီးတော့တတ်တာလူနဲ့တို့စရာငါဘုရားစေဒုက္ခတဏ္ဍာကိုရောတဏ္ဍာသူတဏ္ဍာကိုတန်တရာဒုက္ခကိုသူများလုံးဝပြတ်ပြုံးဆုံးအောင်ပြုခဲ့ပြီငါဘုရားငါဘုရားတဏ္ဍာမှာဖြစ်နေတဲ့ဟာတန်တရာဝိဒုက္ခတွေကိုလုံးဝပြတ်စည်းအောင်အဆုံးရောက်အောင်ဘုရားကျင့်ပြီးပြီမြတ်တဲ့အဲ့လိုကျင့်ညာဒါဆိုပြန်ရဗန္ဓုရမနေတော်မူစဉ်လည်းပဲရှိဖို့ပြပါမယ်ပရိနိဗ္ဗာန်ဆရာတော်မူရာအရှင်ဘုရားနိကလာတဲ့အတွက်ကြောင့်မို့ဒါ3လမကြံတော့ဘူးနော်နားလည်လားအရှင်ရွေ့ပါပြီနော်ရွေ့ပါပြီခဏတို့ရတို့စာပါလစီတီမနေတော်ဘုရား3လကြံနေကြတာဟုတ်လားနော်နောက်တရတော့3လမကြံတော့ဘူးရွေ့သွားပြီ2လချော်ချော်ဖြစ်သွားပြီပရိနိဗ္ဗာန်ဆောင်ဘုရားအလုံးမနာအရှင်နိကလာတဲ့ရဟန်းတော်များကိုဆုံးမတော်မူလက်သိရှိတော်တရားစကားကိုရဟန်းတော်ကကျင့်မှန်ပြောစွာဟောဘာတရားစကားဟောတယ်ကျွန်တော်ရှိရကြားဖို့ပြတာပါလေရဟန်းတော်များဒါကသီလသီလကိုဆောက်တည်ကြသီလကိုရှိခဲ့ပြီးတမာတိကိုထူထောင်ကြသမားတွေကတော့ပညာကိုပွားများတယ်အဲ့ဒီပညာနဲ့အာသောတရား၄ပါးကမ္ဘာသောဘဝသောအဝိဇ္ဇာသောအာသောတရား၄ပါးကိုပဲအကုသိုလ်ကိလေသာတွေပဲဖြတ်နိုင်အောင်ကျူးစားကြဘုရားတောင်းပြော။ဒါဆိုဗျာဘန္တို့ရောအလိုရှိသမျှနေပြီးတော့အရှင်ရဏမတို့အာနန္ဒာလာသွားကြစို့ဟာတိယောအံဘယောဇံဘူးယောဘောဂနဂရဘောဂမြို့ဟာတိယောအံဘယောဘောဂမြို့အစဉ်တိုင်းမြတ်စွာဘုရားသွားကြစို့ဖျားမိတော့ကောင်းပါပြီမြတ်စွာဘုရားရှင်ရဏရဲ့မြတ်စွာဘုရားမင်းကြတော်မူကြအတိုင်းအစဲတဲ့ခရီးစင်တဲ့ဘုရားကြွကြွလာပြီးတော့ဆန်ပြတ်နောက်ဆုံးဘောဂနဂရဘောဂမြို့ကိုရောက်တော့အနန္ဒာစီတီအဲဘောဂမြို့မှာကျတဲ့အနန္ဒာစီတီမှာသတင်းသုံးနေတယ်တဲ့အနန္ဒာစီတီမှာသတင်းသုံးနေမြတ်စွာဘုရားတော်များကိုမဟာပရိသတ်၄ပါးအဲ့ဒီမှာဟောတယ်ဘုရားမရှိတော့တဲ့အခါမှာအယူဆတွေမမားယွင်းစေဖို့မြတ်စွာဘုရားအဲ့ဒီမှာမဟာပရိသတ်၄ပါးဥပရိ၄ချက်ပေဒံ၄ချောင်းဘုရားတန်ခါတော့အဲ့ဒီမှာဟောထားတယ်အဲ့ပေဒံ၄ချောင်းနောက်ရကြမှာပြည့်တော့ဆက်ကြရအောင်နော်ဟိုပြည့်တော့ဒီကနေ့ခရီးစင်တွေကိုကြည့်ကြရအောင်ဘုရားဘယ်တွေရောက်သွားစင်တိုင်းအမေဒီလာ။အိုးဘိကရတနေ့ကပြောဆောင်ဖရာကရာဇဂိုပြီးမာအဲ့ဒီရနေပြီးတော့အပရိယာတရားသုတ္တံကိုဟောပြီးတော့ဖရာပြောထွက်သွား။အမရတိကတရားဥယျာဉ်တော်အမရတိကတရားဥယျာဉ်တော်ကနေပြောဆောင်ဖရာကနာလန္ဒာမြို့အမရှင်ဘုရားလျှောက်တဲ့အကြောင်းသားနော်။နာလန္ဒာမြို့ကနေဖရာပြောကြွသွားတယ်။ပါရလိယောပါရလိယောနဲ့ဖရာကပါရလိယောမှာအဲ့မှာနော်မြို့တည်ကြတဲ့အကြောင်းတွေပါတယ်ဒီလာအကြောင်းတွေဟောပါဠိယောနဲ့ဗျာကောတိယောကောတိယောနဲ့ပြီးတော့ဓာတိကယောဓာတိကယောနဲ့ဝေဒာလီပြီးအဘဘာလီပြည့်ဥယျင်အဘဘာတရားဥယျင်နဲ့ဗျာဘယ်ပြောင်းသွားဝေဒာလီပြီးအဘဘာလီပြည့်ဥယျင်သွားအဲ့ဒါနဲ့ဗျာပြေကြသွားဝိလူဝကျွာဝိလူဝမှာဝါဆိုဝါကျတော့ဗျာပြေပြောင်းသွားဘာဝတိသာဓုမရှင်နာဗရာဂောရပြည်ပြည်နေပါစေအရိယာပြောသားရာဇဂျိုးရာဇဂျိုးမရှင်မောကလံဘုရားအဲ့ဒါနောက်ဆုံးသာဝနာဘဘုရားကိုရောကျက်မှတ်ပြီးပြုလို့အဲ့ဒါနဲ့ဘုရားပြန်လာတယ်နော်ပြန်လိုက်ဘုရားပြောသွားတာဝိဇာလီပြည်ပြောင်းလာအဥက္ကဆေလာမျိုးကိုသွားတယ်နော်ဥက္ကဆေလာမျိုးခင်းစနေတယ်ဥက္ကဆေလာမျိုးအဲ့ဥက္ကဆေလာမျိုးကနေပြီးတော့တာဥက္ကဆေလာတို့တော်ခေါ်ပြီးတော့ဘုရားကတခါဝိဇာလီပြည်ရစာဗရာစီတီစာဗရာစီတီမှာအားရှင်နာနဲ့စကားတွေပါတယ်ပြောမနက်လာလျှောက်မနက်လာလျှောက်ပြီးတော့ပြောသွားတာဝိဇာလီပြည်ကူရာရတာလာကြောင်းလိုက်နော်အဲ့ဒီမှာတော့ဗောလိပကရေရသုံးဆောင်မှာနာတရားတွေဟောအဲ့ဒီရတဲ့ဖရာပဲသွားတာကျွားတယ်အများကြီးတာမှတ်မိတော့ဟုတ်လားဝိဇာလီပြည်နောက်ဆုံးပြန်ကြည့်တယ်ဒါပဲမှန်တာအဲ့ဒီရတဲ့ဗန္ဓုယွာဟဋ္ဌိယွာအံဘယွာဇံဘူးယွာဘောဂနဂရကဘောဂမြို့ကိုရောက်လာတယ်ဖရာအေးဒီရဗရဏမတော်ကဆင်းတဲ့ဘဝရောဘလောက်ရောက်သွားပြီလဲသူကမှန်းကြည့်ကြတယ်တပေါင်းတစ်ခုလောက်တော့ရောက်သွားပြီနော်ဒီဘဝရောက်လာတယ်ကပိုင်းတလကျော်လောက်တလနလလောက်ဝင်ကျော်လောက်ကျန်တော့အချင်းသိပြီစေ။အဲဒီလိုအရာဒီပိုင်းကိုသင်ကြရအောင်။ပိုင်းတရားတစ်စက်နဲ့မေတ္တာနိဒာကရောလောကေသမာဘာဒုဒုက္ခံနာရော
เมตตาดิดลารันติทุกขังทุกขุติตาปะสาลောกิตัตตวะลีลีคุมีบ่อละลောกะระกะบาด้วยไหนเมตตานิดากะโรเมตตาเอลูภิกขุบาวนเวลามิยิติตามาตัตตวะระเวอิญญาเสวะอะเทชุงหาก้องมอสวาทุกขังกะโรดุแลวันตางาแลชินโยณะลงเสวะลั้นลายะโหชันตาโหปิยะ อาดูยะเลกินเวเบเลมะกะเอยาโวชุญญะตะยิท้องบาวาติตะรีเมตตาติตะละรันติมิตรภวยละเอระซองเตยังวาโรติบาเมตตาภวยละเอระซองเตยังวาโรติภิญผู้ติดาพงพงลวาโทมะมะละตุติอักขังตอภาษากะบะเกวยอัจจีนายติเนญาสวาตัตตวาโรติ ตุกันตุโกเสเอกาเปยะกวาเยวันตะระวะสันโนจาวา